ကဲဒီနေ့ဈေးသွားပြီးတော့ငါးဝယ်ခဲ့တယ်ငါး steam လုပ်စားမယ်ကီမွန်နှကောင်နဲ့ငါးတစ်ကောင်ဝယ်ခဲ့ပါတယ်ဒီငါး steam လုပ်ပါမယ်ပြီးတော့ငါးအောက်တန်းရှိရလုပ်မယ်ဘေးကစူးထောင်တွေအကုန်ဖြတ်ထုံးမယ်ငါးပါငါးခေါ်လည်းမသိဘူးစူးထောင်တွေဖြတ်မယ်တော့ဒီပြတ်မယ်ရေဆေးမယ်ပြီးတော့မှုန်းပါမယ်မှုန်းပြီးတော့အဲ့ဒီငါးကိုစားလေးနည်းနည်းလေးနဲ့ဖြူပြီးတော့ခဏနှက်ထားပါမယ်ခဏနှက်ထားပြီးတော့မြုပ်တိစိမ့်ရဲ့တမယာတီးရဲ့ဒီဟာ garlic spring onion အဲ့ဒီ3မျိုး4မျိုးကိုအကုန်လုံးတောက်ဆင်းပြီးတော့ထောင်းပါမယ်တောက်ဆင်းစုံထဲမှာထည့်ထောင်းเนาะအဲ့ထဲမှာကြည့်ထောင်းပြီးဆိုတော့အဲ့ထဲမှာစားနည်းနည်းထပ်ပါမယ်ရှိုးမုံနည်းနည်းပါမယ် lime ပါမယ် spring onion မထည့်သေးဘူးနောက်မှရှောက်ခါနေမှာ spring onion ထည့်မယ်ငံပြရည်နည်းနည်းထည့်မယ်ထဲကိုအဲ့ဒီထောင်းပြီးတော့ငါးပုံကိုပုံမယ်ပုံပြီးတော့ steam လုပ်ပါမယ်ဟိုဒီပေါ်လေးဘိုက်ထဲမှာလည်းဒီစာကိုထည့်ပါအဲ့ဒါမှပို့လို့ရတာရှိတယ်ဘိုက်ထဲမှာထည့်ထားကြည့်ပြီးတော့ steam လုပ်ပါမယ်ကဲဒီလိုထည့်ပါပြီ10မိနစ်ခန့် steam လုပ်ပါမယ်ရှင် spring onion ကိုရှာခဏီးမှအပေါ်ကနေဖြူထည့်ပါကဲ10မိနစ်လောက်ပြည့်ပြီဆိုရင်ငါကြက်ပါပြီပြီးတော့ spring onion ဖြူကြက်ပါပြီစားလို့ရပါပြီအစင်သစ်ပါပဲကျေးဇူးပါ